VUADB သတင်းလောအစီအစဉ်ကိုဝါရှင်တန်မြို့တော်ကနေတရိုက်ချုံလင်းပေးနေတာပါ။အခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးသွားပါမယ်။မြန်မာနိုင်ငံရဲ့နိုင်ငံရေးအချက်အလက်တွေအဆုံးသတ်ပြီးစစ်တပ်ရဲ့အကြမ်းဖက်လုပ်ရပ်တွေကိုဟန့်တားနိုင်ရေးမှာကုလသမဂ္ဂနဲ့နိုင်ငံတကာတိုင်ဝမ်ဘက်ကခိုင်မာပြတ်သားတဲ့ဆုံးဖြတ်ချက်တွေချမှတ်ဖို့ပြက်ကွက်နေတဲ့အကြောင်းကုလသမဂ္ဂကဒီမြန်မာအရေးကျွမ်းကျင်သူအရာရှိအဟောက်၃ဦးဦးဆောင်ဖွဲ့စည်းထားတဲ့မြန်မာအရေးအထူးအကြံပေးကောင်စီကဒီနေ့သတင်းစာရှင်းလင်းပွဲအတွင်းမှာပြောဆိုပါတယ်အနာသိမ့်ခဲ့တဲ့တနေ့အတွင်းမှာမြန်မာစစ်တပ်ကပြည်သူတွေအပေါ်ရက်ဆက်ကြမ်းကြုတ်တဲ့လုပ်ရမျိုးစုံကျူးလွန်ခဲ့ပေမဲ့တုံ့ပြန်တွန်းလှန်တဲ့ဒီမိုကရေစီလှုပ်ရှားမှုကိုသာပို့ပြီးတော့အားကောင်းစေခဲ့တယ်လို့လည်းဒီနေ့ online ကကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောသွားပါတယ်။ဦးသိန်းထိုင်ကအပြည့်အစုံတင်ပြပေးပါမယ်ရှင်။စစ်တပ်ကအနာသိမ့်ခဲ့တဲ့ဒီနေ့တာအတွင်းမြန်မာနိုင်ငံမှာရက်သားတွေကိုပြစ်မှတ်ထားတိုက်ခိုက်မှု9600ကျော်ရှိခဲ့တဲ့အကြောင်းအထူးအကြံပေးကောင်စီအဖွဲ့ဝင်တို့ဖြစ်တဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူခွင့်ရေးအထူးကိုယ်စားလှယ်အောင်ရှန်ဟီလီကပြောဆိုသွားပါတယ်စီးရီးယား၊ယီမန်၊ပါလက်စတိုင်း၊အီရန်နိုင်ငံတွေနဲ့နှိုင်းယှဉ်ပြီးအကြမ်းဖက်မှုတွေပိုဆိုးလာတဲ့အခြေအနေကိုသူကထောက်ပြသွားတာပါဒါကြောင့်လည်းနိုင်ငံတကာအသိုင်းအဝိုင်းအနေနဲ့ဖြတ်သုံးချက်မဟာဗျူဟာကိုနှောင့်နှေးကြံ့ကြာမှုမရှိဘဲအမြန်ဆုံးအကောင်အထည်ဖော်ဖို့လိုနေပြီဆိုပြီးသူကပြောဆိုသွားပါတယ် recently စစ်တပ်လက်နက်တွေရမယ်လမ်းကိုဖြတ်တောက်ပိတ်ဆို့ရမယ်သူတို့ဝင်ငွေရမယ်နီလန်းတွေကိုဖြတ်တောက်ပိတ်ဆို့ရပါမယ်အရေးမယူဘဲလုခွင့်ပေးထားတာတွေကိုအဆုံးသတ်အောင်ဖြတ်ဖို့လိုပါတယ်မကြသေးခင်ကပဲတိုးတက်တဲ့အကောင့်ဘက်ဥတီတဲ့အဖြစ်အပျက်တွေကိုကျမတို့တွေ့ရပါတယ် Chevron နဲ့ Total ကုမ္ပဏီတွေကမြန်မာနိုင်ငံထဲကထွက်ဖို့ဆုံးဖြတ်ခဲ့တယ် Australia Woodside ရေနံကုမ္ပဏီကလည်းထွက်ခွာမယ်လို့ဒီကနေ့ပြောပါတယ်မြန်မာစစ်တပ်နဲ့ဆက်နွယ်ပြီးတော့စီးပွားရေးလှုပ်ဆောင်နေသူတွေသတိထားမယ်ကိစ္စတွေကို American ပြည်ထောင်စုကအကြံပေးထားတဲ့သတိပေးချက်လည်းထုတ်ပြန်ထားပါတယ်။ဒီလိုစီးပွားရေးလုပ်ငန်းတွေကြောင့်ဒီမိုကရေစီရေးဖြစ်ပေါ်တိုးတက်မှုနဲ့ဥပဒေစိုးမိုးရေးကိုထိခိုက်စေပါတယ်။မြန်မာစစ်တပ်အာဏာရယူလာဒီနှစ်ပြည့်တဲ့အချိန်ဒီမိုကရေစီရေးလှုပ်ရှားမှုနဲ့နိုင်ငံတကာအခင်းအကျင်းကိုအကောင်းဘက်ကဦးတည်တဲ့မျှော်လင့်ချက်နဲ့တိုးတက်မှုတွေရှိလာတာအဖြစ်ကြီးဖို့လိုပါတယ်ဆိုပြီးပြောသွားသူကတော့ FFM လို့သူကခေါ်တဲ့မြန်မာနိုင်ငံဆရာကုလသမဂ္ဂချဲ့လက်ရှာဖွေရေးမစ်ရှင်ဥက္ကဋ္ဌဟောင်းမာဇူကီဒရစ်မန်ဖြစ်ပါတယ် the first optimism of course is the legitimation of the junta ပထမဆုံးအကောင်းမြင်မျှော်လင့်လို့ရတဲ့အချက်ကတော့စစ်ကောင်စီရဲ့တရားဝင်မှုကိစ္စပါဒုတိယတစ်ချက်ကတော့ဒီတိုင်းပြည်ဟာအသစ်ပြန်လည်မွေးဖွားတဲ့ Federal ပြည်ထောင်စုစီဦးတည်တဲ့သမိုင်းဆိုင်ရာဖြစ်စဉ်တစ်ခုကိုရောက်လာတာပါသမိုင်းမှာနိုင်ငံတစ်ခုဒီလိုလမ်းကြောင်းပေါ်ကိုရောက်လာပြီဆိုရင်ဘယ်အရာကမှတားဆီးလို့မရပါဘူး။တိုင်းသာလက်နက်ကိုင်အဖွဲ့အစည်းတွေအားလုံးကဒီကိစ္စမှာတပေါင်းတစည်းတည်းငါတို့နဲ့မဆိုင်ဘူးဆိုပြီးမနေကြတော့ပဲနဲ့သူတို့ကိုသူတို့အနာဂတ်မြန်မာနိုင်ငံအသစ်မှာပါဝင်ရမယ့်သူတွေဆိုတာသတ်မှတ်လာကြပါတယ်။အရင်ကဝန်ကြီးချုပ်ဟောင်းလီကွမ်ယူပြောခဲ့တဲ့စစ်တပ်မရှိရင်မြန်မာနိုင်ငံပျက်စီးသွားမယ်လို့ပြောခဲ့ဘူးတာနဲ့တခြားစီဖြစ်လာပါတယ်။စစ်တပ်ရှိနေလို့မြန်မာနိုင်ငံပျက်စီးသွားနိုင်တဲ့အခြေအနေပါလက်ရှိအာဆီယံလက်ကျောက်ဥက္ကဋ္ဌကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ရဲ့မြန်မာနိုင်ငံရဲ့ချင်းကပ်မှုတွေကဘုံသဘောတူညီချက်၅ချက်ချမှတ်ထားတဲ့အာဆီယံရဲ့လုပ်ငန်းစဉ်တွေကိုနောက်ကျောင်းပြန်လှည့်သွားစေတယ်လို့လည်းမာဇူကီဒရစ်မန်ကထောက်ပြပါတယ်အာဆီယံဘက်ကဒါကိုတက်မှတ်ဖို့ကြိုးစားနေတယ်လို့မြင်တဲ့အကြောင်းလဲသူကပြောဆိုသွားပါတယ်မြန်မာနိုင်ငံအခြေပါကုလသမဂ္ဂလူကြိုရေးကောင်စီဘက်ကထိရောက်တဲ့လွတ်ဆောင်ချက်တွေချမှတ်ဖို့ပြက်ကွက်နေတဲ့အကြောင်းဝေဖန်ပြောသွားတဲ့သူကတော့2019ခုနှစ်တုန်းကကုလသမဂ္ဂအချက်အလက်စုံစမ်းရေးကော်မရှင်အဖွဲ့ဝင်ခရစ်စီတိုဒီဖြစ်ပါတယ်။မြန်မာစစ်ကောင်စီဟာဂျမ်ဘဲအဖွဲ့အစည်းတစ်ခုဖြစ်တဲ့ဆိုတာကိုသတင်းစာရှင်းလင်းပွဲမှာပြောဆိုသွားပါတယ်။ We don't throw around words like terrorism and terrorist organization. For us these are not rhetorical. ဂျမ်ဘဲသမားတွေ၊ဂျမ်ဘဲအဖွဲ့အစည်းဆိုတာတွေကိုကျွန်တော်တို့ကစကားလုံးတွေနဲ့ထင်ရမြင်ရပြောနေတာမဟုတ်ပါဘူး။ကျွန်တော်တို့ဟာတရားလွတ်လပ်တဲ့နိုင်ငံတကာကျွမ်းကျင်ပညာရှင်တွေဖြစ်ပါတယ်။ကျွန်တော်တို့ပြောဆိုချက်တွေဟာဥပဒေအရအခြေခံပြောဆိုတာပါစစ်ကောင်စီရဲ့လိုရက်တွေကိုစစ်ဆေးပြီးမှကျွန်တော်တို့ကတတ်မှတ်တာပါအများပြည်သူကိုရွေချယ်ရှိရှိတစားကံအဖြစ်အတုံးချတေကြီးထိခိုက်စေတဲ့အကြမ်းဖက်လိုရက်တွေကိုနိုင်ငံကြီးရွေချယ်နဲ့စီးအုပ်ချုပ်ရေးကိုလက်ခံလာအောင်ချိန်ချောက်တဲ့အနေနဲ့ရရက်ဆက်ဆက်ကျူးလွန်နေတာတွေ့ရပါတယ်မြန်မာစစ်တပ်ဘက်ကတော့ကုလသမဂ္ဂဘက်ကမြန်မာအရေးပြောဆိုချက်တွေဟာတစ်ဖက်သက်ဘက်လိုက်တဲ့ညင်ညာချက်တွေဖြစ်တဲ့ဆိုပြီးတုံ့ပြန်ထားသလိုနိုင်ငံတကာဂျီနန်ကုမ္ပဏီကြီးတို့ထွက်ခွာသွားပြီမဲ့မိတ်ဖက်အဖွဲ့အစည်းတွေနိုင်ငံတချို့နဲ့စီးပွားရေးဆက်လုပ်မယ်ကြောင်းပြောဆိုထားပါတယ်။တချို့နဲ့မှာမြန်မာစစ်တပ်ရဲ့ဝင်ငွေရနိုင်တဲ့နည်းလမ်းတွေကိုပိတ်ပင်ဖို့ဆိုရင်နိုင်ငံတကာအနေနဲ့ထူးသဖြင့်အမေရိကန်ပြည်ထောင်စု၊ဗြိတိန်နဲ့ဥရောပအဖွဲ့ဝင်နိုင်ငံတွေကြား
ပုံသဘောတူညီတဲ့စစ်တပ်ရဲ့ရင်နံတဲ့သဘောဓာတ်ငွေကရတဲ့ဝင်ငွေတွေကိုပြစ်မှတ်ထားရေးယူမှုတွေချမှတ်ဖို့လိုအပ်နေပြီဆိုပြီးလူ့ခွင့်ရေးဖွဲ့တွေကလည်းပြောဆိုနေပါတယ်။ဒီလိုပြောဆိုနေကြချိန်တွေနဲ့အချိန်ကိုက်စစ်တပ်ကအာဏာရယူခဲ့တဲ့ဒီနှစ်ပြည့်ခါနီးအချိန်မှာနိုင်ငံတကာအတိုင်းဝိုင်းအနေနဲ့ပုံပြီးထိရောက်တဲ့ရေးယူမှုတွေလှုပ်ဆောင်ဖို့အထူးအကြံပေးကောင်စီကတိုက်တွန်းချက်ထွက်ပေါ်လာတာဖြစ်ကြောင်းပါခင်ဗျာ။